အားလုံးပဲမင်္ဂလာပါဗျ Language with me burmese channel ရကြိုဆိုပါရစေကျွန်တော်တို့ဒီတစ်ခါလေ့လာမှာကspoken english အတွက်အသုံးပြုလို့ရတဲ့စကားပြော pattern လေးတွေ speaking pattern လေးတွေကိုလေ့လာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်အရင်ဆုံးတွေ့ရတဲ့ speaking pattern ပုံစံက do you have anything to plus but one ဖြစ်ပါတယ်ဆိုတော့ do you have anything to ပုံသေးထားပြီးတော့နောက်က but one ထည့်လိုက်တာ ਨੇ အဓိပ္ပာယ်ကမင်းမှာဆရာဖို့တခုခုရှိလားပေါ့နော်ဆိုတော့မင်းမှာပြောစရာတခုခုရှိလားမင်းမှာသွားစရာတနေရာရှိလားဒါမှမဟုတ်မင်းမှာပြစရာတခုရှိသလားစသဖြင့်ဒီလိုမျိုးအဓိပ္ပာယ်တက်ရောက်သွားပါတယ်ဟုတ်ပြီဒါဆိုကျွန်တော်တို့လေ့လာကြည့်အောင်မင်းမှာစားစရာတခုခုရှိလားဆိုတာကို English လို့မေးမယ်ဆိုရင် Do you have anything to eat မင်းမှာစားစရာတခုခုရှိလားနောက်က eat ဆိုတဲ့ဘတ်ဝန်းလေးထည့်ပေးလိုက်တာ ਨੇ မင်းမှာစားစရာတခုခုရှိလားဆိုတဲ့အဓိပ္ပာယ်တက်ရောက်သွားပါတယ်ဆိုတော့ Do you have anything to eat မင်းမှာစားစရာတခုခုရှိလားမင်းမှာမေးစရာတခုခုရှိလား Do you have anything to ask Do you have anything to ask မင်းမှာမေးစရာတခုခုရှိလားမင်းမှာအဆုံးသတ်စရာတခုခုရှိလား Do you have anything to complete So complete ဆိုတာကတော့ကိစ္စတစ်ခုကိုပြီးဆုံးအောင်လုပ်တဲ့အဆုံးသတ်တွေကိုပြောတာဖြစ်ပါတယ်ဥပမာကိုကအင်စာတစ်ခုလုပ်နေတယ်ပေါ့နော်ဆိုတော့ကိုတငယ်ချင်းကကိုလာပြီးတော့မေးတယ်အင်စာလုပ်တာမပြီးသေးဘူးတန်လိုင်းပေါ့နော်ဆိုတော့ Do you have anything to complete your homework ဆိုတော့ဒါမင်းအင်စာကိုမင်းအဆုံးသတ်ဖို့ရှိသေးသလားအဆုံးသတ်စရာရှိသေးလားလို့မေးတာဖြစ်ပါတယ်မင်းမှာပြစရာတခုခုရှိလားဆိုလို့ရှိရင် Do you have anything to show Do you have anything to show Do you have anything to show မင်းမှာတန်တရားဖြစ်စရာရှိလားဆိုလို့ရှိရင် Do you have anything doubtful ဆိုတော့ဒီနေရာမှာတော့ကျွန်တော်တို့နောက်က doubtful ဒီ verb one မဟုတ်ဘူးပေါ့နော် adjective ဖြစ်တဲ့အတွက်ကျွန်တော်တို့က to မခံဘူးဓာတ်ရိုက်သုံးတယ်ပေါ့နော်ဆိုတော့များသောအားဖြင့် something တို့ anything တို့စတဲ့ဒီလိုမျိုးပုံစံတွေမှာနောက်က adjective လိုက်မယ်ဆိုလို့ရှိရင် to ခံစရာမလိုဘူး to ခံတာဒီကျွန်တော်တို့ verb one ဖြစ်လို့ to ခံတာဆိုတော့မင်းမှာတန်တရားဖြစ်စရာတခုရှိလားလို့မေးချင်တယ်ဆိုရင် Do you have anything doubtful ဆိုပြီးတော့မေးရပါတယ်ပြီးတော့ကျွန်တော်တို့လေ့လာမှာက I have you plus verb ဆိုတဲ့ speaking pattern ပုံစံလေးဖြစ်ပါတယ်ဒီပုံစံလည်းအရင်အသုံးများပါတယ်ဆိုတော့အဓိပ္ပာယ်ကငါမင်းကိုတခုခုလုပ်ဖို့ကူညီမယ်ငါမင်းကိုတစုံတစ်ခုပြုလုပ်ဖို့ကူညီမယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်တခုသတိထားမှာက I have you ရဲ့နောက်က verb တန်းလိုက်ပါတယ်ကျွန်တော် to မခံပါဘူးဟုတ်ပြီဒါဆိုရင်ကျွန်တော်တို့နမူနာဝက်ကြလေးတွေနဲ့လေ့လာခြင်းပို့ပြီးတော့ရှင်းလင်းလွယ်ကူမယ်လို့ထင်ပါတယ်ဆိုတော့ဒီညစာချက်ဖို့ငါမင်းကိုကူညီမယ်ဆိုတော့ဒီဝက်ကြကိုကျွန်တော်တို့ English လို့ I have you plus verb ပုံစံနဲ့အသုံးပြုပြီးတော့ပြောကြည့်မယ် I have you got dinner tonight ဒီညစာချက်ဖို့ငါမင်းကိုကူညီမယ်ဆိုတော့ဒီနေရာမှာကျွန်တော်အပေါ်မှာပြောသလိုပဲ you နဲ့ got နဲ့ကြားမှာကျွန်တော် to ခံစရာမလိုဘူးဓာတ်ရိုက် verb ကိုအသုံးပြုလို့ရပါတယ်online သင်တန်းမှာစာရင်းသွင်းဖို့ငါမင်းကိုငါကူညီမယ်ဆိုလို့ရှိရင်လည်း I have you ပုံစံနဲ့ပြောလို့ရတယ်I have you register for your class online ဆိုတော့ online သင်တန်းမှာစာရင်းသွင်းဖို့မင်းကငါကူညီမယ်လို့ပြောတာဖြစ်ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့မြန်မာတွေတော်တော်များများတော့ online class လို့သုံးပေမဲ့တကယ်တမ်း English လို့အစီအရင်ကြပြောမယ်ဆိုရင် class online ဖြစ်ပါတယ် online နဲ့သင်ကြားတဲ့ဟာတွေကိုonline class ပေါ့နော်မြန်မာလို့ဆိုရင်တော့မြန်မာကတော့ပြောင်းပြန်ခေါ်တာပေါ့ဒါပေမဲ့တကယ်တမ်း English လို့အစီအစဉ်တကျပြောမယ်ဆိုရင်တော့ class online ဖြစ်ပါတယ်မင်းအိမ်အသစ်ပြောင်းဖို့ငါကူညီပေးမယ်ဆိုရင် I have you moved to your new house I have you moved to your new house ဆိုပြီးတော့ပြောပါတယ်မင်းအိမ်စာလုပ်ဖို့ငါမင်းကိုကူညီမယ်ဆိုရင် I have you do your homework I have you do your homework မင်းအိမ်စာလုပ်ဖို့မင်းကငါကူညီမယ်ဟ
ဟုတ်ပြီဒါဆိုကျွန်တော်တို့နောက်ထပ်စကားပြော pattern တစ်ခုကိုဆက်ပြီးတော့လေ့လာပါမယ် I have something to plus but one ဖြစ်ပါတယ်အဓိပ္ပာယ်ကတော့ငါမှာဇရာဖို့တစ်ခုခုရှိတယ်ဆိုတာဖြစ်ပါတယ်ဥပမာငါမှာမေးစရာတစ်ခုရှိတယ်သို့မဟုတ်ငါမှာပြောစရာတစ်ခုရှိတယ်သို့မဟုတ်ငါမှာမင်းကိုပြစရာတစ်ခုရှိတယ်စတဲ့ပုံစံတွေဖြစ်ပါတယ်ဒီ I have something to plus ပုံစံဟာကျွန်တော်တို့ရှေ့မှာအရင်ဆုံးလေ့လာခဲ့တဲ့ Do you have anything နဲ့မေးတာကိုပြန်ဖြေလို့ရတဲ့ပုံစံဆိုရင်လည်းမမားပါဘူးဆိုတော့ကျွန်တော်တို့နမူနာဝက်ကြတွေနဲ့လေ့လာကြည့်အောင်နမူနာဝက်ကြတွေနဲ့လေ့လာကြည့်ရင်တော့ပို့ပြီးတော့ရှင်းလင်းလွယ်ကူပါတယ်ငါမှာမင်းကိုပြောစရာတစ်ခုခုရှိတယ်ဆိုတော့ဒီပုံစံကိုကျွန်တော်တို့ English လို့ပြောမယ်ဆိုရင် I have something to tell you I have something to tell you I have something to tell you ဆိုပြီးတော့ပြောလို့ရပါတယ်ငါမှာမင်းကိုတစ်ခုခုပေးစရာရှိတယ်ဆိုရင် I have something to give you I have something to give you I have something to give you ငါမင်းကိုသတင်းတစ်ခုခုပေးစရာရှိတယ် I have something to inform you I have something to inform you I have something to inform you ငါမင်းကိုခိုင်းစရာတစ်ခုခုရှိတယ်ဒီပုံစံကိုကျွန်တော်တို့ English လို့ပြောမယ်ဆိုရင် I have something to ask you ဆိုပြီးတော့ပြောလို့ရပါတယ်ဒီနေရာမှာတခုပြောစရာရှိတာက ask ask ကိုကျွန်တော်တို့ကများသောအားဖြင့်မေးခွန်းမေးတယ်ဆိုတဲ့နေရာမှာအသုံးပြုတယ်လို့ပဲမှတ်သားထားလိမ့်ရှိပါတယ်ဒါပေမဲ့ ask ask ဟာမေးခွန်းမေးတဲ့နေရာမှာပဲအသုံးပြုတာမဟုတ်ပါဘူးကျွန်တော်တို့တစုံတစ်ခုကိုတောင်းဆိုတယ်တစုံတစ်ခုကိုပြုလုပ်ခိုင်းတယ်ဆိုတဲ့အခါမျိုးမှာလည်းသုံးတယ်ဆိုတာကိုထပ်ဆောင်ပြီးတော့မှတ်သားစေချင်ပါတယ်ဆိုတော့ငါမင်းကိုခိုင်းစရာတစ်ခုခုရှိတယ်ဆိုရင်လည်း I have something to ask you ဆိုပြီးတော့ပြောလို့ရပါတယ်ငါမင်းကိုတစ်ခုခုသင်ပေးစရာရှိတယ် I have something to teach you I have something to teach you ငါမင်းကိုတစ်ခုခုသင်ပေးစရာရှိတယ် I have something to teach you ဟုတ်ပြီဒါကတော့ကျွန်တော်တို့နောက်ဆုံးလေ့လာရမယ့်စကားပြော pattern တစ်ခုဖြစ်ပါတယ် I'm thinking of plus verb ing ဆိုတော့ဒါကတော့ထူးထူးဆန်းဆန်းလေးပေါ့နော် I'm thinking of ရဲ့နောက်ကကျွန်တော်တို့က to plus verb လည်းမဟုတ်တော့ဘူးကျွန်တော်တို့ဒီ verb ing လိုက်တာပေါ့နော် ing ပေါင်းထားတဲ့ပုံစံတွေအသုံးပြုပြီးတော့ကျွန်တော်တို့ပြောမှာဖြစ်တယ်အဓိပ္ပာယ်ကငါစဉ်းစားနေတာဥပမာငါတခုခုလုပ်ဖို့စဉ်းစားနေတာငါမင်းပြောပြဖို့စဉ်းစားနေတာစသဖြင့်ဒီလိုမျိုးအခြေအနေတွေမှာ I'm thinking of plus verb ing ပုံစံကိုအသုံးပြုပြီးတော့ပြောပါတယ်ငါနိုင်ငံခြားကိုသွားဖို့စဉ်းစားနေတာ I'm thinking of going abroad I'm thinking of going abroad ငါနိုင်ငံခြားကိုသွားဖို့စဉ်းစားနေတာငါအင်ဂျီအသစ်ဝယ်ဖို့စဉ်းစားနေတာ I'm thinking of buying a new shirt ငါအင်ဂျီအသစ်ဝယ်ဖို့စဉ်းစားနေတာ I'm thinking of buying a new shirt ငါအိမ်ပြန်ဖို့စဉ်းစားနေတာ I'm thinking of going back home ငါအိမ်ပြန်ဖို့စဉ်းစားနေတာ I'm thinking of going back home ငါဒီညစောစောအိပ်ဖို့စဉ်းစားနေတာ I'm thinking of going to bed early tonight I'm thinking of going to bed early tonight